ဘောနေတိုင်တွေကိုထူနီးတင်ပြီးသွားပြီဆိုတော့ဒီနေ့သုံးလဘောနေတိုင်တွေရဲ့အလုပ်လုပ်ပုံနဲ့ဟောစုပ်ပုံကိုပြောပြပေးမယ်ဒါတွေကဘယ်ဟာဖြစ်လာလဲလို့မေးခါကျဂျိုစားတက်ရောက်ကနေတွတ်ထုတ်ပြီးတော့ရလာတော့မှဖြစ်လာတဲ့တိုင်စင်တွေလို့ခေါ်ပါတယ်အဲ့တော့ဂျိုစားတွေတက်ရောက်တွေဆိုတာကဘေးနေပညာရဲ့အခြေခံအဆင့်ပါဒီတိုင်တွေဆိုတာလည်းအခြေခံအဆင့်မှာပဲရှိပါသေးတယ်ဒီထက်အဆင့်မြင့်တာတွေအများကြီးရှိသေးတယ်အဲ့တော့လူတွေကိုညာတာပါတေးမဖြစ်ရအောင်လို့ဒါကျွန်တော်မိတ်ဆွေတွေကိုဘူတုတာတွေပြောပြတာသင်ပေးနေတာအဲ့တော့ညီငယ်ညီမငယ်တွေလည်းတေချာမှတ်ထားကြဂျိုစားတက်ရောက်တွေကိုအရှင်းမှာလည်းဗီဒီယိုဖိုင်နဲ့ပြောခဲ့ပြီးသွားပြီအဲ့ဒါကိုကရှာကြည့်ပေါ့နော်ဂျိုတိုင်းနဲ့ဒီမှာခုကျွန်တော်ဘောပင်နေနဲ့ပြတဲ့နေရာကိုကြည့်နော်ဒီဘက်ခြမ်းကိုဒါကိုဂျိုတိုင်းဒါကိုမိတ်တိုင်းဒါကိုနန်းတိုင်းဒါကိုရန်တိုင်းအရင်ကတော့ပါဠိလိုပြောကြတာကဂျိုကြတော့အတ္တတိုင်လို့ခေါ်တယ်အတ္တတိုင်လို့ခေါ်တယ်နော်ပြီးတော့မိတ်ကိုကြတော့ဘယင်းရတိုင်းလို့ခေါ်တယ်နော်နန်းတိုင်ကိုကြတော့မိမိရဲ့သားတိုင်လို့ခေါ်တယ်နော်ရန်တိုင်ကိုကြတော့မိတ်ဆွေခင်မွန်းတွေအတွက်ဟောတဲ့တိုင်လို့ခေါ်တယ်အဲ့တော့သုံးလမော်နေမှာဆရာကြီးတို့ပြောထားတယ်မလားဟာတို့မြန်မာရိုးရာသုံးလမော်နေဆိုတာကိုအတွက်တွေဟောတာမဟုတ်ကိုအတွက်လည်းဟောလို့ရတယ်ချစ်တဲ့သူအတွက်လည်းဟောလို့ရတယ်သားသမီးအတွက်လည်းဟောလို့ရတယ်တငယ်ချင်းတွေအတွက်လည်းဟောလို့ရတယ်ဆိုပြီးတော့ဒီလိုပြောသွားတာအဲ့ဒါကိုဘာဖြစ်လို့ဖြက်စီးနေတဲ့သူဖြစ်နေတာလဲနော်ဘေးတွေမတောက်တစ်ခေါက်တွေနဲ့ရှောက်လုပ်ပြီးတော့ဖြက်စီးတဲ့သူမဖြစ်စေနဲ့ကျွန်တော်ပြောတာကနော်အဲ့တော့ဂျိုတိုင်းဆိုတာကမိမိကိုစားပြုတယ်အဲ့တော့မိမိရဲ့အတွက်ကိုဟောတော့မယ်ဆိုရင်ဒီမှာပြထားတဲ့ဒီတိုင်စင်ကိုဟောရတာအေးမိမိရဲ့ချစ်သူတွေချစ်ရတဲ့သူတွေကိုပြောတော့မယ်ဆိုလို့ရှိရင်ဒီမိတ်တိုင်နဲ့ဟောတာနော်မိမိမှာရှိတဲ့သားသမီးတွေနော်ညီကိုမောင်နှမတွေကိုဟောတော့မယ်ဆိုရင်ညီကိုမောင်နှမတွေကိုဟောတော့မယ်ဆိုလို့ရှိရင်နန်းတိုင်နဲ့ဟောတာအော်ဒီဥစ္စာကိုကြတော့မိမိရဲ့တငယ်ချင်းတွေပြီးတော့မိတ်ဆွေပါတနာတွေအဲ့ဒါတွေဟောလို့ဆိုဒီရန်တိုင်နဲ့ဟောတာတဲ့နော်ဒါရန်တိုင်နဲ့ဟောတာအဲ့ဒါကအကြံဖြင့်သိထားရမယ်နော်ဒါ level အဆင့်တစ်ခုစီသွားတာဒါပေမဲ့ကျွန်တော်တို့ဘေးတင်ဆရာကြီးကအလွယ်ပဲဟောတော့တာတွဲဟောတယ်ရိုက်ဟောတယ်ဂမနာရှောက်ဟောတယ်ချိတ်ပြီးဟောတယ်ကျိုးတွေနဲ့ဟောတယ်ဒါတွေကတကယ်အဆင့်မြင့်သွားမှဒီလိုမျိုးသွားကြတာကျွန်တော်ညီငယ်ညီမငယ်နားလည်ထားမှာကအခြေခံနေနဲ့ဆိုလို့ရှိရင်တော့အခုပြတော့ပဲနားလည်ထားမှာဖြစ်တယ်နော်ကဲအားလုံးပဲကြွရှင်ပါ